ကျွန်တော်ကတော့ဒီညစဉ်မရှင်းတဲ့ဘွဲခွဲကပါတယ်အဲ့နေရာကတော့ကလေးတွေပြန်မြောင်းဒီလိုမပြောနိုင်ပါဘူးအဲချောချင်းမျိုးဆိုတာကိုတော့ဘယ်လိုလဲဆိုတာသူ့နဲ့ကိုယ်နဲ့မခွဲကြပဲနဲ့လောလောနေရတာပါတခြင်းတခြင်းပြတဲ့ခြင်းမှလည်းတိန်းအနည်းဆုံး 23 ဖုန်းကြောင်းတာဝန်နဲ့အကြောင်းပေါ်မှာဆက်ကလေးထီအောင်ဆင်းထားပါတယ်။